ကျွန်တော်အချိန်ခံကရာတီးတက်ဖို့ဘာလို့အလောက်ကြာနေလဲအချိန်ခံကရာတီးတက်ခံဘာဖြစ်လို့လွယ်လွယ်ကူလက်လျှော့တက်ကြာရလဲဒီဗီဒီယိုလေးမှာကျွန်တော်တစ်ချက်လောက်ဆွေးနွေးကြည့်လိုက်မယ်โอเคဆက်လိုက်ကြအောင်ကျွန်တော်ခုဆိုရင်ကျွန်တော်ရဲ့တင်တန်းမှာရောအပြင်မှာလာမေးတဲ့သူတွေရောတော်တော်များပါတော့တင်တန်းကတင်တန်းသားတွေကလည်းတချို့ကျတော့လေ့ကျင့်တယ်โอเคဇွဲရှိနေကိုလေ့ကျင့်တာတကယ်စိတ်အားထက်သန်သန်လေ့ကျင့်တာအဲ့လိုလေ့ကျင့်တဲ့အတွက်လည်းတိတာတဲ့ပြောင်းလဲမှုတွေရှိတယ်အဲတိတာတဲ့ထိရောက်မှုတွေရှိတယ်အာโอเคဒါပေမဲ့အဲ့ဒါကရတရားရုံနဲ့လုပ်ရဆိုရင်90ရင်းလောက်မရှိဘူး40လောက်ပဲရှိမှာဘာဖြစ်လို့60ရင်းလောက်ကအခြေခံဂီတာကိုတီးတင်လို့စိတ်ဖြစ်ပြီးတော့ဘာဖြစ်လို့မတီးတက်တာလဲအဲကျွန်တော်ထပ်ပြီးတော့စဉ်းစားနေတာပေါ့နော်ဘာလို့လဲဆိုတော့ဟိုကိုစီမာလာမေးတဲ့သူတွေရောတကယ်ကိုအခြေခံဂီတာကိုစိတ်ဝင်စားတဲ့သူတွေရောအတွက်ကဒါကကျွန်တော်တခြားကိုဝေဘာပိုင်းချရမယ်လို့ကျွန်တော်ထင်တယ်ဆိုတော့ကျွန်တော်ဒီမှာကြုံရတဲ့ပြဿနာကဘာလဲဆိုတော့ကိုရဲနောက်ရေကျွန်တော်လက်တွေနာလို့စက်မတီးတော့ဟာအခြေခံဂီတာကိုတီးမဲ့သူဆိုရင်ဒီဗီဒီယိုကြည့်ရတယ်နော်တီးမယ်လို့စိတ်ကူးထားတယ်ဆိုရင်ကျွန်တော်အရှိမလေးဗီဒီယိုလုပ်ပေးပြီးသားပါလက်အတ္တမှာတက်မယ်ဆိုတဲ့ပြဿနာကအခြေခံဂီတာတီးတဲ့သူမြည်သူမဆိုဘူးနော်ကဘာကျော်ရေအစကျွန်တော်မြန်မာနိုင်ငံလိုမျိုးပိုင်ပချက်နိုင်ငံတွေကလူတွေကအစုံကဒါစတီးမယ်ဆိုရင်လက်အတ္တမှာတက်မယ်လက်နာမယ်လက်နာပြီးတော့မှလက်အတ္တမှာတက်မှာပေါ့နော်အတ္တမှာမတက်ခင်ဆက်ချာမှာနာတဲ့နာကျင်မှုကိုမကျော်လွှားနိုင်ဘူးဆိုရင်အခြေခံကဒါမတီးတက်ပါဘူးနောက်ထပ်ပြောရမယ်နော်ဒီနာကျင်မှုလေးကိုမကျော်လွှားနိုင်ဘူးဆိုရင်အခြေခံကဒါကိုတီးတက်ဖို့ကမဖြစ်နိုင်ပါဘူးအဲဆိုတော့ကျွန်တော်ဒီနိုင်ငံသားမှာဆိုရင်ရောမြန်မာနိုင်ငံမှာဆိုရင်ရောမိန်ကလေးတွေကတီးတာပြောင်းဆန်ကြဗျာကျွန်တော်တီးတဲ့တိုင်းအများကြီးတီးနိုင်တယ်ဆိုတော့မိန်ကလေးတွေတောင်တီးနိုင်တယ်ဆိုရင်မိန်ကလေးဆိုတာအသားကြီးလည်းနုနုဖက်ဖက်လေးတွေယောက်ျားလေးတွေဆိုင်နုဖက်တယ်ပေါ့နော်သူတို့တောင်တီးနိုင်တယ်ကျွန်တော်ယောက်ျားလေးတွေကဘာဖြစ်လို့ပို့ပြီးတော့သူတို့လောက်မတီးနိုင်ရမှာလဲဘာဖြစ်လို့ဒီအလက်နာတဲ့အဆင့်မှာပဲကျွန်တော်တို့ကလက်လျှော့သွားမှာလဲနော်ဒါကျွန်တော်တွေးကြည့်တာပေါ့နော်အာညီကိုလည်းအဲ့လိုတွေးကြည့်စေချင်တယ်ဒီလက်လျှော့မယ်ဆိုတဲ့ညီကိုတည်းပြောတာပါနောက်တစ်ခုကျိုးညှိတဲ့ပြဿနာပေါ့နော်လက်အတ္တမှာမတက်ခင်မှာကျိုးကညှိမှာပဲတော့နှစ်ကျိုးဖိလိုက်တယ်ဆိုရင်တစ်ကျိုးနဲ့ညှိနေမှာပြဿနာဒါကအခြေခံစကျင့်တဲ့သူတွေမှန်တယ်များသည်စစဖိခြင်းမှာဘယ်တော့မှဒီလိုမျိုးတစ်ချင်းချင်းလင်းထွက်ဖို့ဆိုတာက90-10ပဲလွတ်သွားရဆိုတော့တော်တော်လေးကိုကန်ကောင်းလို့လွတ်တာလွတ်သွား10ရလဲဆိုတော့ကျိုးညှိတဲ့ပြဿနာကိုလည်းကျွန်တော်ကကျော်လွှားရမယ်တော်တော်ပေါ်လာမသိနော်ကြိုးညည့်ရဲ့ပြဿနာကိုလည်းကြော်လွှားရမယ်လက်နာတာကိုလည်းကြော်လွှားရမယ်နောက်တစ်ခုကော့တွေအမြန်မပြောင်းနိုင်တဲ့ပြဿနာဒီလားကျွန်တော်အခြေခံဂဒါစတိရဲ့ဆိုတော်တော်များကျင့်တာက C A minor D minor G ကိုကျွန်တော်လေ့ကျင့်တာများတယ်ဆိုတော့ C နဲ့ A minor ကတော့အကုန်လုံးကိုပဲအချိန်စတိတဲ့သူတွေအကုန်လုံးကအကြိုက်ဆုံးနှစ်ကွက်ပဲဒါဆိုရွှေ့လို့လွယ်တာကိုชွေรุ่ลွယ်တော့အနှက်ကွက်ကိုတော့အဆင်ပြေတယ်ชွေတယ်နေချင်းတင်နေချင်းရတယ် C A minor A minor C C A minor A minor C 2-5-2-3-2-3-2-5 โอเคကြားသလိုပဲရွှေလိုက်ရှေ့ပြန်နောက်ပြန်ရွှေ့ကြတယ်ပေါ့ဗျာအဲရှေ့ပြန်နောက်ပြန်ရွှေ့လို့ရတယ်ပေါ့ဒါပေမဲ့ C ရနေ D minor ကိုရွှေ့တဲ့အခါမျိုးတို့ A minor ကနေ D minor ကိုရွှေ့တဲ့အခါမျိုးတို့D minor ကနေ G ကိုရွှေ့တဲ့အခါကျရင်တိုင်ပတ်သွားရတယ်။ဒါပေမဲ့သိထားရမှာကအခြေခံဂီတာစပြီးတော့တီးတဲ့အခါဒီအခြေခံဂီတာ၄ကွက်ကိုတီးတဲ့အခါမျိုးမှာကျွန်တော်သိထားရမှာက၄ကွက်လုံးကိုကောင်းကောင်းမွန်ရွှေ့နိုင်ဖို့ကနော်တလားလောက်အချိန်မပေးဘဲနဲ့မလွယ်ဘူး။တချို့တနေ့ကို၄-၅နာရီလောက်လေ့ကျင့်တဲ့သူကတော့အမြန်တီးတက်သွားလိမ့်မယ်။ကျွန်တော်တို့ကအလုံးမအားတဲ့သူတွေများပါတယ်ကျွန်တော်ဒီပိတ်မှာရှိတဲ့သူတွေကကိုယ်အလုံးအားတဲ့အချိန်လေးဝင်ကြည့်ရတာဆိုတော့စိတ်ရှည်ပြပါเนาะစိတ်ရှည်ပြပါစိတ်မလောပါနဲ့ကို့ဘေးနားမှာတီးတက်တဲ့သူတွေရှိတယ်သူတို့ကိုကြည့်ပြီးတော့ကိုယ့်ရဲ့ဖြစ်တည်မှုကိုကိုယ့်ရဲ့တီးနိုင်တဲ့ဆွမ်းအားကိုမသိငယ်ပါနဲ့မသိငယ်ပါနဲ့သူတို့တီးတက်တယ်ဆိုတာကလည်းအစကလောကမတီးတက်တဲ့နေရာလာတာကိုလိုပဲကိုလိုနေရာကလာတာကိုကလည်းသူ့လိုဖြစ်ဖို့အတွက်ကလေ့ကျင့်ရမယ်အခြေခံဂီတာတိတက်ဖို့ကလေ့ကျင့်ရမယ်အခြေခံဂီတာမဟုတ်ပါဘူးဒါကတော့ဗ
ဘယ်ပြန်ရမလို့ဆိုလေ့ကျင့်ရမယ်စိတ်ရှိရမယ်ဂီတာကတော့လက်နာမှာဆိုပြတော့လက်နာရမယ်เนาะပြီးတော့ကျိုးမလွတ်တဲ့ကိစ္စတွေကိုကျွန်တော်ဖြေရှင်းရမယ်ပြီးတော့လက်ကွက်အရှိမမြင်တဲ့ကိစ္စတွေကိုကျွန်တော်ဖြေရှင်းရမယ်အရှိမလက်ကွက်ဘယ်လိုရွှေ့မြန်လောက်ကမှဆိုရင်ဗီဒီယိုလေးကျွန်တော်တင်ထားတာအများကြီးပဲ like တင်ပါလေဒါတွေမေးဒါတွေပဲကျွန်တော်ပြောပြတယ်ဟိုတချို့ဆိုအမြဲတမ်းကြည့်နေကြတဲ့သူတွေဆိုကျွန်တော်ရဲ့ပြောရင်းစာတွေကဒီကွန်တက်တွေထပ်အောင်ထပ်နေပါပြီဗျာအာဆိုတော့ဟိုဒါထပ်ပြီးတော့ပြောရတာပေါ့လေနေ့တိုင်းဒီလတိုင်းမှာအချင်းကြတာတီးကျင်နေသူတွေကြတာတီးကျင်နေသူတွေကပေါ်နေတာဆိုတော့ထပ်တော့ပြောပေးတယ်ဒါပေမဲ့ကျွန်တော်လည်းအမြဲပြောရတော့ရိုးတယ်ဗျာအဲဆိုတော့ဒါကိုလည်းခဏခဏမဖြေရှင်းကျင်တော့ဘူးဒါကတော့เนาะအချင်းချက်ပေါ့โอเคဒီလိုဖြစ်တဲ့နိုင်ကြုံပြီးပြီးတော့နောက်တစ်ခုပုံမှန်မလဲကျင်ပေးနိုင်တာဟုတ်လားကိုကဟိုလားထားတော့ကောင်မလေးတက်ကိုချစ်တယ်ဗျာထားတော့ဒါတော့လူငယ်စုမျိုးလုံးနဲ့မြင်တဲ့အကြောင်းကိုပြောပြမှာနော်ကောင်မလေးတက်ကိုချစ်တယ်ကြိုက်တယ်ဆိုရင်သူ့ကိုပိုးပတ်မယ်ပေါ့ပိုးပတ်မယ်စားရပေးမယ်ဒါမဟုတ်စားပေးဆိုတော့ရှစ်ခင်တော့ကျွန်တော်တို့ခင်တော့ပေါ့เนาะအဲစားရပေးမယ်သူ့ရဲ့မစင်ရမှာစားပို့မယ်အဲအဲ့လိုမျိုးဖုန်းဆက်မယ်ဒါကို daily နေ့တိုင်းနေ့တိုင်းဒါလုပ်ပေးရမယ်လုပ်ငန်းစဉ်ကိုကမပို့ပေးလိုက်ဘူးဆိုရင်သူ့စီကအဖြေလဲရမှာမဟုတ်တော့သလိုသူ့ရဲ့အချစ်ကိုလည်းကျွန်တော်ကိုရရမှာမဟုတ်တော့ဘူးဒါဆိုဒါကျွန်တော်လည်းမြင်ရတော့နောက်လည်းမြင်ရတော့အဲအဲ့ဒီသဘောတရားတိုင်းပဲကတားလည်းအဲ့ဒီသဘောတရားပဲကတားကိုကိုယ့်ရဲ့အချစ်သူလို့သဘောထားလိုက်ပါဗျာနော်အဲ့ကိုလေ့ကျင့်မဲ့2လ3လတည်းပေါ့နော်နောက်ခုကတော့ဟိုတမိစားတွေကတော့အဲ့လောက်အထိဟို3လလောက်အထိကျွန်တော်နောက်လည်းမြင်ရတော့3လလောက်လိုက်ကြတော့ကျွန်တော်တွေ့လားမတွေ့လားကျွန်တော်မသိဘူးဗျာဆိုတော့3လလောက်ကိုလိုက်ကြမယ်တော့ထင်တာပဲအဲ့ဒါဆိုရင်လည်းစောနိုင်တာပေါ့ကျွန်တော်လည်းအခုခေတ်လူငယ်ကြမမီတော့ဘူးမလေးကလူရင်းလူရင်းကြီးနေတယ်ပေါ့နော်သက်ဆတာပါအာဆိုတော့3လလောက်ကတာကိုချစ်ပေးကိုယ့်ရဲ့ချစ်သူလို့သဘောထားနော်နေ့တိုင်းမှာသူ့ကိုအဆက်အသွယ်မပြအောင်စားပို့ပေးဟဲ့နော်ဒါချစ်တော့ဆာပို့ပေးတာလက်ကွက်လေးသူ့ကိုပြောပေးသူ့ရဲ့အတွင်းရေးသေးပါကွာတည်အောင်လို့စုံစမ်းအဲအဲ့ဆိုရင်တဖြည်းဖြည်းနီးကလာတဲ့တယောက်ကြောင့်တယောက်တည်လာတယ်လို့ပဲဂီတာရဲ့အကြောင်းကိုကတည်လာမယ်ကျွန်တော်ပြောတဲ့ဥပမာကိုရှင်းလားမသိဘူးဗျနေ့တိုင်းပုံမှန်လေ့ကျင့်ပေးရမယ်နော်ကိုယ့်ရည်စားကိုစားပို့တယ်လို့မျိုးကိုယ့်ရည်စားကိုအကျိုးအကြောင်းလှမ်းပေးတယ်လို့မျိုးအဲဒီနေ့ဘာစားပြီးသွားပြီလဲနော်ကျွန်တော်ထမင်းစားပေးပြီလားပေါ့အဲ့နေပြီလားပေါ့နော်အဲ့ဒီနောက်ဖြစ်နေတော့အဲ့နေပြီလားပါညာပေါ့နော်အဲအဲ့လိုပဲမေးတယ်နော်ယူတယ်လည်းမေးတဲ့ပုံစံမျိုးလောက်ပဲဒါကတာကိုအဲ C A မိုင်းနဲ့ D မိုင်းနဲ့ကြီးဘောက်ပဲဒီလောက်ပဲလေ့ကျင့်လက်ကွက်မြန်လာပြီဆိုမှမြန်ပြီဆိုတော့မှလက်ကွက်အခက်တွေတက်မယ် Okay ဒါဆိုရင်ကတာကိုပုံမှန်လေ့ကျင့်ဖို့တဲ့ဘလောက်အရေးပါလဲဆိုတော့ကျွန်တော်ကဒါမျိုးလုံးနဲ့မြင်သွားပြီးတော့မျှော်လင့်တယ်နောက်တစ်ခုနော်အချိန်ကတာကိုလေးကွက်ကြော်သွားပြီကြော်သွားပြီဆိုတော့မှဘာကိုခလုတ်တိုက်လဲဆိုတော့ F အကောင်လုံးက Fဆရာကြီး app ကအတန်မထွက်လို့ကျွန်တော်ဆရာလို့ခေါ်တာတော့ကျွန်တော်ဟိုဗျာလူကကိုဆရာကိုကြိုက်တာဒါပေမဲ့ကျွန်တော်အကိုလို့ပဲခေါ်ပါအဲကိုရဲ့နောင်ကြီး app ကအတန်မထွက်လို့ app ကဖိရတာလက်ညှိုးကမမိလို့ okay ကျွန်တော်ကတာစတီးပြီဆိုလက်လေးချောင်းပဲရှိတယ်လက်ညှိုးလက်ခလေလက်သွေးလက်တန်းဘယ်ရစဖိရတယ်အမြဲတမ်းလက်ညှိုးကစဖိတယ်ဆိုတော့လက်ညှိုးကိုအရင်ကျင်းပါ app ကလက်လေးချောင်းတော့အသုံးပြရဆိုတော့လက်ညှိုးကိုအရင်ဖိပါပြီးတော့မှလက်ခလေကိုဖိပါပြီးတော့မှလက်တန်းကိုလက်သွေးကိုဖိပါပြီးတော့မှလက်တန်းကိုဖိပါရိုးရှင်လေးပဲ step by step လက်ချောင်းလေးတွေကိုဖိပါအများကြီးမလိုဘူးအများကြီးလည်းမလိုမပြေးဘူးမလားတချောင်းနဲ့ဒီလက်ညှိုးမှမပြေးသေးဆိုနောက်တချောင်းကိုမတက်နဲ့အစစ်မကြော်နဲ့ဘာလို့အရှိတော်မှကိုကမရသေးပဲနဲ့တပြိုင်တည်းတီးချင်လို့မရဘူးဘာလို့လက်ညှိုးကနှစ်ချောင်းဖိရတယ်ဆိုတော့သူ့ကိုအရင်အားဆိုင်ပြီးပြီးတော့မှလက်ခလေပြီးတော့မှလက်သွေးလက်တန်းโอเคဒါတော့တခုချင်း step by step အနည်းဆုံးတော့မြန်မှုမလိုဘူးမြန်ခရုတ်တဲ့ချော်လဲမှာပဲတည်တယ်မှာဗျာတကြောတော့ဆိုအရန်ညာညာလူရှင်မှာအမြန်တိတတာကိုကိုဆရာကြီးလို့ထင်တာ no မဟုတ်ဘူးအနည်းတိတတာကလည်းပညာပဲဆိုတော့ကျွန်တော်က F ကိုထင်နေတယ်ဆိုရင်အနည်းဆုံးကစကြင်မှာလက်ချောင်းကတောင်ရွက်တာ၄ချောင်းရှိတယ်အရင်စတိရမယ်လက်ညိုးကလည်းစပြီးတော့တကြိုးချင်းနှစ်ကြိုးချင်းအတန်ထွက်အောင်ကျင့်မှာအဲ့ဆိုရင်အစီအမေတော့ပါလိမ့်မယ်။အတိတ်ပဲမရှိဘူးဗျာ။ F ကိုမတီးတက်လို့ကျွန်တော်တို့ကတာဆက်မတီးတော့ဘူးဆိုတာကလူကြားမကောင်းဘူးဗျာ။အခြေခံ၄ခွက်ကိုရရနေတီးလို့ရတဲ့ချင်းပေါင်းကများစွာများစွာရှိတယ်ဗျာ။ကပိုကင်ဒီကိုထပ်လေးချင်လိုက်မယ်ဆိုရင်ရာထောင်းကြီးအောင်ရှိသွားအောင်မယ်။အဲဆိုတော့ F ကိုမရလို့ကျွန်တော်တို့ကတာကိုလုံးဝမကင်တော့ဘူးဆိုတာကအကြောင်းပြချက်ကောင်းမဟုတ်ဘူး။ reason ကောင်းမဟုတ်ဘူးဗျာ။ဆိုတော့ F မှာခတ်နေတယ်ဆိုရင်လာခဲ့ကျွန်တော်တေချာလေးပြပြမယ်။ဘယ်ကြိုးတွေမပြဘူး။ပဲကြိုးတွေပြည့်ရဆိုကျွန်တော်ဗီဒီယိုလေးရိုက်ပို့တဲ့ကျွန်တော်အတန်ကြားတာနဲ့လက်အကိုမြိုက်တာနဲ့ကျွန်တော်
ဘယ်ကျိုးတွေမိတယ်မမိဘူးဆိုတော့ကျွန်တော်ကြည့်လို့ရတယ်အဲနားထောင်လို့ရတယ်ပေါ့ဗျာအဲဆိုရင်ကျွန်တော်လက်ကောက်ဝလေးအောက်မကျလားလက်ကောက်ဝလေးကအပေါ်တက်နေတာလားအပေါ်ကလက်မရဲ့ဖိအားလုံနေတာလားလက်ညိုးကမပိတာလားလက်ကလေးကမပိတာလားကျွန်တော်ကြည့်လို့ရတယ်ဟောကျွန်တော်ဒီပြဿနာကိုပဲဖြေရှင်းရတာကကျွန်တော်တင်နေတာ1800ဆိုရှိရဆိုရင်1000ကျော်တော့က app ပဲ app ပဲ app ပဲ ASCII app ပဲကျွန်တော် app လေးပြောအောင် app လေးပြောပါအောင် app လေးကမပိသေးလို့ okay ဆိုတော့ဒီပြဿနာမှာပဲထင်တယ်နော် app ကိုမရဘူးဆိုရင် app ကိုတော့မကျင်းနဲ့အရှိက၄ခွက်နဲ့တွဲတွဲချင်းအရှိက၄ခွက်ကိုပိုင်နိုင်သွားပြီ1 2 3 4 5 6 7 8 okay အဲ့တော့မှအဲကို app လေးကိုဝင်တီးကြည့်လိုက် app ကဘယ်ရင်ဘယ်ခွက်နဲ့ဘယ်ခွက်နဲ့ link လောက်လဲ c ရယ် app ရယ် app ရယ် d minor ရယ် d minor f f c c f f c c f ထိုင်ထိုင်ကြည့်နေဗျာကိုအားတော့မှမရဘူးခင်ငါဒီနေ့တော့မပြီးသေးဘူးဗျာနည်းနည်းပဲကျင်းနည်းနည်းပဲကြည့်အလေးချင်းอ่ะလေတော့သူနည်းနည်းလေးကြံတော့သူအလေးချင်းထင်သွားတာတော့ပါများခီးရောက်ဆိုလို့ပဲတို့ဖြည်းဖြည်းချင်းအရာလေးပေးသွားအောင်တိလာအကိုရဲ့လက်ချောင်းလေးအသားချဖို့အတွက်အတနေ့ကို7 minute လောက် apply နဲ့စီလို့ပြောင်းကြည့်နေပဲမပြီးရင်အောင်မှအာတော့သူဖြစ်လာလိမ့်မယ်မလေးချင်းတော့မဖြစ်ဘူးဗျာလေးချင်းပေးရမယ်ဒီကမဲ့ဒါပဲအဲဆိုတော့နောက်ဆုံးပြောချင်တာကဗျာအဲကဒါကျွန်တော်ကဒါတီးဖို့အတွက်လက်မှဒီဘက်မှဒီဘက်လက်ကောဒီဘက်လက်ကောเนาะလက်ချောင်းလေး10ချောင်းရှိတယ်ကျွန်တော်ဟိုတနေ့ကကြည့်ရတဲ့ view လေးရှိတယ်အပေါ်လက်မရှိဘူးမတန်ပေမဲ့ဆွမ်းနေဆိုတာပြောပြချင်တာ6နှစ်ချောင်းနဲ့เนาะအောက်6နှစ်ချောင်းမှရှိတယ်ဒီလက်တော့ဒီလက်နှစ်ဖက်လုံးမရှိဘူးเนาะဒါပေမဲ့ကဒါကို6နဲ့ရအောင်တည်တယ်ကျွန်တော်အဲ့လိုဒီမခက်ခဲသေးဘူးเนาะ6နဲ့တည်ရတော့မှတကယ် professional တန်းအောင်အတန်းထွက်တယ်ဗျာကျွန်တော်ကလက်နှစ်ဖက်လုံးရှိသေးတာကိုကျွန်တော်ဘာလို့ခက်တဲ့အချိန်ကဒါကိုမတည်နိုင်မှာတော့ဟုတ်တယ်မလားဆိုတော့ကျိုးစားပါဖြစ်နိုင်တယ်เนาะမတိတာအခြေခံနဲ့ပတ်သက်ပြီးတော့မတိတာအချင်းကျွန်တော်လာမေးပါကျွန်တော်အားရင်အားသလိုဖြေပေးပါမယ်ကျွန်တော်တင်နန်းသားဟုတ်ဟုတ်မဟုတ်ကျွန်တော်အကုန်ဖြေပေးတယ်ကျွန်တော်ဘာမှအထာမထားဘူးကျွန်တော်လည်းလူငယ်ပဲဆိုတော့လာမေးပါเนาะဆိုတော့ဒီနေ့ဒီလောက်ပဲနောက်နေ့ကြရင်နောက်ထပ်ဗီဒီယိုနဲ့ထပ်ပြီးတော့စုံမယ်โอเคအားလုံးပဲတက်တာပါ